ဲ့ကျေးဇူးပါတယ်အားပေးမှုတွေကျေးဇူးတင်ပါတယ်ခင်ဗျာမိသားစုတိုင်ပေါ်မှာ double point ရောက်နေပါပြီရမကွန်နဲ့နှောင်းမယ်အာ top answer 6ခုရှိပါတယ်ခင်ဗျာကဲနေရာယူပေးပါအောင်ဗျာမောင်မိုင်းနှုတ်ဆက်လိုက်ပါဦးဟုတ်ပြီမေကွန်ဆုံးမအချက်ပြပါသတိနေထားမှာနေပြပါဘကိုးမျိုးရဲ့ဘယ်နေရာကိုသွားလဲခြင်းလဲဘကိုးမျိုးရောက်ပြီဆိုရင်ဘယ်နေရာကိုသွားလဲခြင်းชวยสายันพี่อ่ะฮะบกูชวยสายันพี่อ่ะชวยชวยสายันชวยสายันอะพี่ชวยสายันพะยะเลยเปียจิอ๋องอืมเมบี้บกูမျိုးย่องเองเบเนี่ยเอาตั๋วได้จริงเลยชวยหมอรอเปียชวยหมอรออะพี่ก็อืมนัมเบอร์2บาบาลุงไม่รู้พี่พี่เมย์โอเคดาวียาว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 บกูမျိုးย่องเบเนี่ยตั๋วเล่นจริงเลยชวยตาเลี้ยงชวยตาเลี้ยงอภิก็โอเคยาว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 บกูမျိုးย่องเบเนี่ยตั๋วเล่นจริงเลยเออเตียงดอลองนองดออีพะฮะนองดออีพะอยู่ชื่อโหลล่ะไอ้ยาวอภิก็ဘကိုးမျိုးရောက်ရင်ဘယ်နေရာသွားလဲကျင်လဲဟင်းသာဟင်းသာခွန်လားဟမ်ဟင်းသာခွန်ဟင်းသာခွန်ဂုံဟင်းသာဂုံဟင်းသာဂုံဂုံโอเคအဖေကဟိုဘက်ကတိုင်မလို့ရပြီဘကိုးမျိုးရောက်ရင်ဘယ်နေရာသွားလဲကျင်လဲလက်ပြကန်လက်ပြကန်အဖေကအာဟိုဘက်ကပေးဖြေလိုက်တာကွက်တီပဲပေါ့ဒီတော့အေးဆေးဖြစ်သွားပြီနံပါတ်1ရဲ့နံပါတ်3ရဲ့5ရဲ့6ရဲ့လွတ်နေတဲ့ဟာတစ်ခုဖြေနိုင်ကပ်တိန်ဖြေနိုင်တာနဲ့သူတို့ဘက်ကအမှတ်အကုန်ရမှာဟုတ်ပြီတော့ဘာစဉ်းစားရလဲကိုတိန်ကိုတိန်ဘာစဉ်းစားရလဲဘာစဉ်းစားရလဲဖြစ်ပြီးတော့ဆော့အော်ပြီးတော့တစ်ခွဲလုံးကိုစားပြီးဖြေပြီးပါဘကိုးအော်ဒီထဲက3ယောက်ထဲကအကြိုက်တဲ့အဖြေကိုလည်းကပ်တိန်ကယူဖြေလို့ရရယ်နော်အားလုံးကိုစားပြီးအဖြေတစ်ခုပဲဘကိုးရောက်ရင်ဘယ်သွားလဲလဲနန်းတော်ကိုဟမ်ဘကိုးနန်းတော်ကိုဘကိုးနန်းတော်ကိုနန်းတော်ကိုဟုတ်ပြီဘာလို့ကိုအဖွဲတည်းကသူရဲ့အဖြေကိုမဖြေတာလဲမဖြေနိုင်ဘူးလားဒီဖြေကိုကြိုက်တာအဖြေကဩကဲမောသားသားဒီနန်းတော်โอเคကဲဒါဆိုရင်ဖြေစရာရှိသေးတယ်ပရိသတ်ကြီးရောစူကြီးစူကြီးလေว้าวဟုတ်ပြီတော့တော်တော်များဒီရန်ကုန်လူတွေကဘကိုးသွားသွားလဲကြအများရယ်เนาะဟုတ်ပြီပါโอเคကဲနံပါတ်1ကတော့စိတ်ဝင်စားကြပါပြိတ္တအများဆုံးတူသွားတဲ့ဖြေပါကွန်ပျူတာပြပါဩနံပါတ်3နံပါတ်5တွေ့လားဟုတ်ပြီကဲဒါဆိုရင်တော့နောက်ထပ်မေကွန်လေးတစ်ခုကိုပြင်ဆင်ပါမယ် double points ပဲဖြစ်ပါတယ်ခဏလေးရအောင်ဝင်ပြပါ Thank you.